သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတို့ရဲ့ Generation Z သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရစေ။သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့နော်။အခုတစ်ခါမှာတင်ဆက်ပေးမှာကတော့ညကန်သာဇေယနီတွင်ဇေဝယ်ထွက်လာတဲ့စစ်သား3ဦးပြစ်ဒဏ်ခံရပြီးစစ်ဘုရားပါအဝင်2ဦးသေဆုံးကြောင်းနဲ့ချင်းကြည်နယ်တွင်လည်းလေကြောင်းတိုက်ခိုက်မှုကျူးလွန်နေသောဒုတိယဗိုလ်မှူးကြီးနှင့်ပိုင်းလော်များကိုအပြစ်ပေးစီရင်နိုင်သူကိုသိန်း900ရံမြေကွက်တကွက်ချိမြင့်မယ်လို့ CDF မင်းတပ်ကကြေညာပြီးချင်းတောင်နှမ်းမော်တွင်လည်းပြန်လည်မရှိတော့သည့်စစ်ကောင်စီရဲ့စွန့်ပစ်ခံတန်ချက်ကကားနှစ်စီးကိုစစ်တပ်ကပြန်မသိမ်းယူနိုင်တော့တာကြောင့်ပြည်သူများမှဝမ်းသာနေကြကြောင်းနဲ့ပစီကြီးရွာအုပ်စုလိုက်အသက်ခံရမှုလက်တဲတရက်ခန့်ဥဟာတဝါဖြစ်ကြောင်းကာကွယ်ဝင်ကြီးဦးရီမွန်ကိုရဲဘော်ချင်းနဲ့မပန်ဆယ်လိုတို့ရဲ့ပြောဆိုမှုများကိုတင်ဆက်ပေးပါမယ်ပထမအဦးဆုံးသတင်းအနေဖြင့်မန္တလေးတိုင်းပသိမ်ကြီးမြို့နယ်ဒဟာရောကြီးရွာအုပ်စုညကန်သာဇေယနီတွင်ယူနီဖောင်းဖြင့်ဇေဝယ်ထွက်သည့်စစ်သား3ဦးကိုပြစ်ခတ်ရာစစ်ဗိုလ်တဦးအပါအဝင်2ဦးသေဆုံးကြောင်းနတ်ဆိုးမြေောက်တော်လှန်ရေးအဖွဲ့မှဘုန်းနတ်ဆိုးကရန်ကုန်ခေတ်သစ်သတင်းဌာနထံကိုပြောဆိုပါရယ်ဧပြီလ20ရက်နေ့နနက်9:30မိနစ်အချိန်မန္တလေးတိုင်းပသိမ်ကြီးမြို့နယ်ဒဟာရောကြီးရွာအုပ်စုညကန်သာကြီးရွာအုပ်ချုပ်ရေးမှူးရုံးအဆောင်စစ်သား3ဦးသည်uniform အပြည့်အစုံဖြင့်မြကန်သာဇေသို့ဇေဝယ်ထွက်လာစဉ်တနက်ဖြန်ခုနှစ်ချက်ပြစ်ခတ်ခံရကြောင်းစစ်သားတအုပ်မှနေရာရင်းမဲ့တေဆုံးခဲ့ပြီးကြံစစ်သားတအုပ်မှမူဒဏ်ရာအပြင်းထန်ရရှိကတေဆုံးသွားကြောင်းသိရပါတယ်။တပွင့်ဘူပွဲချင်းပြီးတေပြီးတကောင်ကအသက်လူနေရတဲ့တေဖို့များတယ်။နောက်တကောင်ကခြေထောက်ကိုထိသွားတယ်လို့ဘုန်းနတ်ဆိုးကရှင်းပြပါတယ်။မျက်မြင်သက်သေပြည်သူတို့ကလည်းစစ်သားတအုပ်တေဆုံးပြီးအခြားတအုပ်မှအပြင်းထန်ဒဏ်ရာရရှိတေဆုံးကြောင်းသိရပါတယ်။ပြစ်တာကကားနဲ့လာပြစ်သွားတာလို့ပြောတယ်။စစ်သားတအုပ်ကတော့ပွဲချင်းပြီးသေးတယ်။နောက်ထပ်စစ်သားတအုပ်လည်းသေဖို့များပါတယ်။စစ်သားတွေကမြကန်သာအုပ်ချုပ်ရေးမှူးရုံးကစစ်သားတွေပါ။ဈေးဝယ်ထွက်တာသူတို့ကလည်းယူနီဖောင်းဝတ်ပြီးလူကြားထဲမှာခရူးမဆိုင်တဲ့ပုံစံမျိုးနဲ့ဈေးဝယ်ထွက်တာ။ဖြစ်စဉ်ကတော့အမှန်ပါပဲလို့မြကန်သာကြေးရွာမှပြည်သူတအုပ်ကပြောဆိုပါတယ်။စစ်တပ်ကပသိမ်ကြီးမြို့နယ်နဲ့မတရားမျိုးဘက်ကိုအသွာလမ်းများကိုပိတ်ဆို့စစ်ဆေးလျက်ရှိပြီးပြစ်ခတ်သွားသည့်ကားကိုလည်းရှာဖွေလျက်ရှိကြောင်းလက်ရှိအချိန်အထိပြစ်ခတ်သွားသည့်အဖွဲ့မှလွတ်မြောက်သွားကြောင်းသိရပါသည်။ဒီသတင်းကိစ္စနှင့်ပတ်သက်ပြီးကိုရဲဘော်ချိန်မှလည်းလှစ်ဝတ်တင်တာလှစ်ဝတ်တာကလည်းပိုပြီးတော့ကောင်းမယ်လို့မြင်မိတယ်။မန္တလေးတိုင်းပသိမ်ကြီးမြို့နယ်အတွင်းမြကန်သာဇေယနီယူနီဖောင်းနဲ့ဈေးဝယ်ထွက်တဲ့စစ်သား3ဦးကိုပြစ်ခတ်ရာနှစ်ဦးသေဆုံးပြီးပြစ်ခတ်တဲ့သူတွေဟာသင်ငန်းဝတ်နေဖြစ်နေတာခေတ်သစ်မှာတင်ထားတဲ့ဗီဒီယိုမှာမြင်လိုက်ရပါသည်။အရင်ဆုံးဘယ်အဖွဲ့ကနေလုပ်တာလဲစစ်သားတွေတကယ်သိမသိသိလို့မိတာတော့အမှန်ပဲဖြစ်ပါတယ်။ဒါကလည်းအကြောင်းရှိလို့ဖြစ်ပါတယ်။စစ်တပ်ကပုံမှားရိုက်တာလားဆိုပြီးစိုးရိမ်စိတ်ကရှိနေတာအမှန်ဖြစ်တယ်။တစ်ဖက်မှာသတင်းကအမှန်နဲ့ကိုဗတ်ချန်ကလူတွေကတကယ်တင်ငန်းဝတ်တွေနဲ့တိုက်ခိုက်တာဆိုရင်ဒီလိုလုံးတဲ့နဲ့မလုံးတဲ့ဘူးဆိုတာထွေထွေထူးထူးမှတ်ချက်ပေးရတော့မရှိပါဘူး။ဒါပေမဲ့တခုတော့ပြောချင်ပြီးတယ်လှစ်ဝတ်တဲ့နာလှစ်ဝတ်တာပဲကောင်းမယ်။စစ်ဟာရန်ကပြတ်တိုက်ရမှာဆိုပေမဲ့စစ်ရဇဝဲမှုဖြစ်တဲ့အကြောင်းအရာတွေဘာသာရေးကိုအသုံးချတာမျိုးအဲ့ဒါတွေနဲ့ပတ်သက်လာရင်လုံးတဲ့မလုံးတဲ့ဘူးစသည်ဖြင့်ထွေထွေထူးထူးမှတ်ချက်မပေးလို့ဘူး။တခုပဲလှစ်ဝတ်တင်တာလှစ်ဝတ်ကြပါလို့ပဲကိုတူတဲ့အမြင်နဲ့တိုက်တွန်းလို့မိရယ်တော်လိုင်းကြီးဟာလိမ္မာပါနှက်ဖို့လိုပါလိမ့်မယ်လို့ထောက်ပြပြောဆိုပါရယ်ဆက်လက်ပြီးထမှန်သိရှိရတဲ့သတင်းအရချင်းမြင့်နယ်တွင်လေးချောင်းမှတဆင့်ပြည်သူလူထုအပေါ်တိုက်ခိုက်တပ်ဖြတ်မှုကျူးလွန်နေသောဒုတိယဗိုလ်မှူးကြီးတဦးနဲ့အလိုတူအလိုပါပိုင်းလော်များကိုအပြစ်ပေးစီရင်နိုင်သူမြည်သူကိုမဆိုးကြက်သိန်း900ရံမြေကွက်တကွက်ချီးမြှင့်ပြီးဖြစ်ကြောင်း CDF မင်းတပ်ကဂျမန်နေ့ကကြေညာပါရယ်2023ခုနှစ်ဇန်နဝါရီလပထမအပတ်မှာစတင်၍အကြမ်းဖက်စစ်ကောင်စီသည်မင်းတပ်မျိုးနယ်ကြေးရွာများအတွင်သို့ရည်ရွယ်ချက်ရှိရှိအပြစ်မဲ့ပြည်သူများကိုပစ်မှတ်ထားကာလေကြောင်းတိုက်ခိုက်မှုများစတိုက်ကျူးလွန်လျက်ရှိပြီးအဆိုပါတိုက်ခိုက်မှုများတွင်ပြည်သူအုပ်အိမ်ပျက်စီးမှုများစွာနှင့်အပြစ်မဲ့ပြည်သူတေဆုံးမှုများရှိလာနေသောကြောင့်လာရောက်တိုက်ခတ်လျက်ရှိသည့်စစ်ကောင်စီပိုင်လော့လေယာဉ်မောင်းသူများကို CDF မင်းတပ်အနေနဲ့စုံစမ်းဖော်ထုတ်လျက်ရှိကြောင်းသိရပါသည်ထို့သို့စုံစမ်းမှုအရမင်းတပ်မျိုးနယ်ပန်းပါကြေးရွာဂျက်ဖိုက်တာ20နဲ့တိုက်ခိုက်သည့်ပိုင်လော့လေယာဉ်မောင်းသူ2ဦးမှာဗိုလ်မှူးနေဝင်ကျော်နယ်ဗိုလ်မှူးတပ်လင်းမောင်းတို့ဖြစ်ပြီးအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လိုင်းအထူးအားကိုသည့်ပိုင်လော့များဖြစ်ကြောင်းသိရပါသည်။၎င်းပိုင်လော့2ဦးမှာ YAK130 အုပ်စုစစ်စင်ရေးတရားဦးနေပြီးတော့မော်ဘီ3နေရာကိုဦးဆောင်လျက်ရှိသည့်ဒုတိယဗိုလ်မှူးကြီးရဲ့အုပ်ချုပ်မှုလက်အောက်မှာတာဝန်ထမ်းဆောင်နေသူများဖြစ်တယ်လို့ဆိုပါသည်။မင်းတပ်မျိုးနယ်ကြေးရွာများအတွင်ရည်ရွယ်ချက်ရှိရှိတိုက်ခိုက်နေသောဒုတိယဗိုလ်မှူးကြီးနှင့်ပိုင်လော့2ဦးသို့မဟုတ်၎င်းနှင့်အလိုတူအလိုပါပူးပေါင်းနေသူများကိုအပြစ်ပေးစီရင်နိုင်မှာကတပ်သေးပြနိုင်သည့်မြည်သည့်အဖွဲ့အစည်းကိုမဆိုကြက်သိန်း900တန်ဖိုးရှိတဲ့မြေကွက်တစ်ကွက်ကိုစီးမြင်သွားပြီဖြစ်ကြောင်းချင်းဒက်ဖန်ဖို့စ်မင်းတပ်ကကြေညာထားပါသည်။ဒ
ကျွန်တော်တို့လေတဲ့စခန်းရှိ ချင်းကြီးနဲ့ဖလန်ဟာခလန်ဟာခမျိုးနဲ့ချွန်ကျုံကျေးရွာအနီမှာစစ်ကောင်စီတပ်ရဲ့ရဲခါနဲ့လက်နက်တင်ကားတန်းကို ချင်းပြည်နယ်ဖလန်ဟာခလန်ဟာခမျိုးနယ်ချွန်ကျုံကျေးရွာအနီတွင်အကျန်းဖက်စစ်ကောင်စီတပ်ရဲ့တန်ချက်ကာကနှစ်စီးကိုလည်းလမ်းမေးမှာသုံးမရတော့တဲ့အနေအထားနဲ့တွေ့မြင်ခဲ့ရပါတယ်။တန်ချက်ကာကနှစ်စီးကနေရာနည်းနည်းပဲကွာတယ်။တစ်စီးကမီးလုံးဝလောင်သွားပြီးသုံးမရတော့ဘူး။နောက်တစ်စီးကတော့ပြတ်သွားပြီးသူကတော့အပြင်မှာအကောင်းတိုင်းကျန်သေးတဲ့အထဲမှာတော့ဆက်တွေအကုန်ပြတ်သွားပြီးအဲ့ဒီကားကကြ
ကျွန်တော်တို့ရဲ့ဇနရေးရှင်းစာတရင်ချန်နယ်လေးမှာပြန်လည်ထည့်ကကြေးရွာတွေကိုလေကြောင်းကတိုက်ခိုက်နေသူတွေကိုနမဲအတိအကျနဲ့ဖော်ထုတ်ပြီးအပြစ်ပေးစီရင်တဲ့သင်္ကေတပြရင်တင်းငားရရန်မြေကွက်ပေးမယ်လို့စီရီယံမင်တက်ကထုတ်ပြန်ပါတယ်။နမဲအတိအကျနဲ့ဖော်ထုတ်တာကြည့်မယ်ဆိုရင်ကိုဗတ်ချမ်းမှာစစ်ကောင်စီလေတဲ့နဲ့ပတ်သက်ပြီးတရင်အချက်အလက်ရယူနိုင်စွာမသေးတာကိုမြင်မိတယ်။ဖြစ
get nine. Throw me da sure, a leja below canzayale, surab yabo, a chain out, Johnny below canzayare. Tiloma hobu soin, tilure sabio, a damp and new mave, so be bioso tarapiabare. Salabi, taman, tishiare, treya, pazizi, jiwa, so light, young light. Ponte, tapia camu, ye, jire, latte, dea canha. Lena kai bu sorti, pony ua da wapchitello, a muda nino ye, a soya, and you see ye, gagwe, winzi, ui monga, bioso like bare. Ua da waha, pazizi yoga, bu sorti, a sanre, the chune, sadwebi, pazizi yama, dida can yoa do yoda in it, pido gagwe, dapwe winni, suwe ekan, jumuita mesre tringo, satan handerin pita jacket upchitello, gagwe, winzi, ui monga, dm media go, bio jacket upchibare. April Satayaniga, Sagai Gamalumune, Adrin, Baziji, Jiwa, Pidu, Oto Ye, Yonte Punboy, a canago, Anna, then Sitagani, Ligangani, Ponte, Daikai Kere Adra, a canama, Tamin Sani, Dari, Yadu Yada, Taji Wari, Goins on Migan, the Tone, Jandu, Janda, Kalithing area, Bawin, Punboy, Gode, La Dari, Nida can Pidu Gagui, Pidia, Japuwin, Susuba, Dia, Chalsa, Shu, Tigai, the Songera, Pibari. Didn't ever be Guevo, Timale. Sitaga Loniram, Nilan Snip today. Nilan Snis Rashine, Sita Sanjanane. Arim Yed Kulongo Lambi, Paduma Nilumia, Yeti Lumia, or Zampadap today. Yoda Yaha, Sitago, Taukanama, Taukanata. Ari Yaga, Pu Yamahoyen, a Golom Yi Lamabe. Pedia Shidi, Mashidi Ter. Pu Yamaloyen, you are a Gom Yi Lame Snip today. Pedia Eriago, Pama Shabi, Diaromes Ramatiro and Albaima. Sitaga, Pu Yari Muire. A Nina, Pu Yarigo, Tainto Oto Kine. Tarin Suzong Kine, a newsy PDA Eddie Abdria Tringo Yaye, Lidong Dong Yad Damashang, Yarigo, a temper yesterday. Lidong Daikai Musura, Nijima Trimpe Shimada, Nijima Sitong Tolo Atina Mada Lara Pillo, Nijin Trimpe Duari Mashimada, Lumyong name Yitema Yadarigo Gawen and Malime. Baziji Lidong Daikai Kamula Teddy Akandi, Gamalu Pu Pony Wada Wapsidelo, and Newsigani Topian Tare. Tago Jizia Pim, you are a shinazin, ha? A yada yuam yazwa, a damp packing a mago mianine. A yen egg a sent design neb your cable the luave. Sagai maguire see a yadali, lumyan name ye piloe. You are ego amid ya young up yam hayame. Say hi, you shene, kamyaga dugo mata ye ink, duga kamyago tabaling me. Kamyaruri young amabiali, a yadari bobby, a tinali, pilama babe. Nasong de Kugaro Sitaga, and Uzi Bidia Eddie Yet di Lumia, Yi Lanson in a Yarigo Shinidi, Gover Tangayo, Palumia, a coochain tea, Sail suit out Dinrigo, Tanyani Lesra, Dreamyabu, Donoro Yang up Yapo Lunibabi, so be at the baby also like Dave Pibare. Eri now Sapudia, Lama Milan Pulo, a Yeji Puri Trabi, Quase Gudamu Kani Aradam, Maban Selo Male, Sapuga Lama Milan Pulo, a Yeji Puri Tralo, Quase Gudamu Kan Uniare. Yidugo Ponte, Yarigo Milan Dai, Lurigo Micho Tapiade Aganga, Tula Yeji Fu Bado, Quest Sake Tea Dauta Lida.
same buane, da, shin la lang, me, hadava, so be bioso tarabe, piabare. Hogabashe, a culo, sontina, sembe, the emperor damiago, a two jesu den shibare. Not have you empty bothering, don't lay but all damia, the remiane, a dubiana kebame. Alome, cosing of yashin, and tamiyavadishin.